Hello. အလုံးမဲမင်္ဂလာပါရှင်အလုံးမဲမင်္ဂလာပါမမောက်လိုင်းလေးကောင်းလားမသိဘူးရောလိုင်းလေးကောင်းလားမသိစိတ်နှကလေးတွေလေညီမတို့ဒီပေါ့နော်ဈေးရောင်းပွဲမှာပဲဖြစ်ဖြစ်ဆိုင်ဝဲကောက်လုံးမှာပဲဖြစ်ဖြစ်လဲလဲရောင်းရောင်းအရှုံးမရှိပေါ့နော် 0% လေးနဲ့လဲဝေးရမယ်စိတ်နှကလေးတွေဒီဇိုင်းလေးတွေပေါ့နော်ဒါလေးဆိုလဲ10သိန်းပတ်ချတယ်လောက်နဲ့စိတ်နှကဝှက်လို့ရမယ်ဒီဇိုင်းလေးတွေနဲ့ပြပေးခြင်းလို့ပါရှင်ကဲစိတ်တိုက်တဲ့မမတွေလဲစီလို့ရောင်းစီလို့မရှုံးကျင်မဲနဲ့ဘာယူဝှက်ချင်ကျင်လဲဆိုရင်ဒီ live လေးကိုဝင်လာခဲ့ပေးပါရှင်ရတော့ရတော့ဦးအမရွှေပိုးလေးမင်္ဂလာပါရှင်စိတ်နှကလေးပြပေးမယ်ခြေလေးတွေတည်းလေးစွမ်းနှခြေလေးတွေပြပေးအမခြေလေးတွေဒီမဲ့ဒီလိုခြေလေးတွေမမရဲ့ဒါတော့ညီမဘာမှမပါဘူးအပြင် order ခြင်းနဲ့ကင်မရာနဲ့လွှင့်ပေးကြလုံးဝစင်အပြင်မှာဖြူဝေးတန့်နေရပဲเนาะသိလားလက်လေးမဲရင်တော့တောင်းပန်ပါတယ်ရှင် iPhone ကင်မရာဆိုတော့လေလက်တွေပါနေမဲနေပြီဆိုလို့ဒီမဲ့ကြည့်ဒါလေးဆိုစိတ်နှက်ကွာခြေထဲကလက်ဆောင်ပေးတာပဲပြောကိုယ့်ရဲ့အမေတွေပါတွေဝယ်ပေးတာပဲဖြစ်ဖြစ်ကိုကိုယ်တိုင်ဝတ်တာပဲဖြစ်အရင်အဆင်ပြေတယ်စိတ်သိင်းဝင်းကျင်စိတ်ချိုးရှိလားရှိလားပြပေးစိတ်သိင်းဝင်းကျင်စိတ်သိင်းကြီးဟာစိတ်ချိုးလဲပြပေးမယ်ကြည့်ဒါလေးဆိုစိတ်သိင်းပတ်ချလဲပဲရှိမယ်ညီမတို့ဒီပေါ့နော်လေးရနေ့ဒီမှာအလဲစီးတို့အယောင်စီးတို့ပေါ့နော်အလဲစိမ့်တို့ဗရန်များတွေဘလူးတိုးပက်တွေများတွေလို့နဂါးတွေအကုန်ပဲအလဲစီးတို့အယောင်စီးတို့နဲ့ပဲညီမတို့ပေးထားပါရရှင်เนาะဒါအပြင်ကိုယ့်ရဲ့မမတွေအကုန်လုံးကိုဝစ်စင်ခြင်းနဲ့အပြင်ကန်ဆယ်မေးလေးပါညီမခံစားစေခြင်းလို့ပေါ့နော်ရစေခြင်းလို့မြတ်တာလက်ဆောင်လေးတွေပါစီစဉ်ပေးရဆိုလေဒီလိုငကလေးဆိုလဲစဲသိမ့်ပက်ချရတဲ့လောက်ပဲရှိမယ်အရင်ဟိုလှတယ်ကွာသိရမလားအပွင့်ရေဒီကောင်ဆိုရင်အပွင့်ရေက14ပွင့်ပါမယ်14ပွင့်ပါမယ်ဘေးမှာသူကအပြူလုပ်ပေးတာတော့တော်တော်လာရဲ့ဒီလိုနှက်ကလေးပေါ့နော်ဒါမိုးလေးတွေပါရှင်ဒါမိုးလေးဆိုလဲအလဲစီးတို့ရောင်းစီးတို့တပြားတစ်ချက်မှမရှုံးပါဘူးအခောက်လေးတွေဆိုရင်မမတို့မက်ဆင်ဂျာလေးမှာတစ်ချက်မေးပေးပါရှင်သူလိုက်လားဟုတ်မဟုတ်စီပေးပါအောင်နေရလဲနော်စိတ်လဲဆိုလေးလဲပါတယ်ရှိတယ်ဒီဇိုင်းအစုံရှိတယ်ဒီမှာဒါမိုးလေးတွေအမဟိုတုံးလေးတုံးလေးပေါ်တင်ပေးပါလားလက်ဆုလေးနော်စိတ်လက်ဆုလေးတွေဒါလေးဆိုလဲအမတို့ရဲ့သိရမလားလုံးဝဝေးရတာတန်တယ်ကွာမလေးလားအမဘယ်နဲ့မလုံးတာဖြစ်ပြောတဲဟုတ်ပြောဟုတ်ရလက်မှာဝယ်ရရရနေခလားအခွင့်ဒီမှာကြည့်မမတို့စိတ်လေးဆိုလဲဒါကင်မရာတော့ on နဲ့လွှင့်တာဆိုတော့လीနော်နည်းနည်းလေးလက်လေးတော့တိကျကြည့်ပေးပါဒါမိုးလေးဆိုလဲ10သိန်းပတ်ချတယ်လောက်ပဲရှိပါမယ်စိန်လေးတွေဝစ်ပြီးတော့ဗောနော်အလဲစီကိုဆွဲသီး9သိန်း8သိန်းနဲ့စိန်ရကြဆွဲသီးတော့9သိန်း8သိန်းနဲ့မယူတော့တယ်ရှိလားစိန်ဆွဲသီး9သိန်း8သိန်းနဲ့အာမိုးလေးဆိုလဲရမ်းလာတယ်နော်ဒီမှာဒါလေးတွေစိန်လက်ဆွလေးဆိုလဲဒီမှာမမတို့နော်ဒါမိုးလေးတွေပါအပွင့်လေးတွေလည်းစုံရှိပါတယ်ဒါလေးဆိုလဲအလဲစီတို့ရောင်းစီတို့ရပါတယ်ရှင်နော်အလဲစီတို့ရောင်းစီတို့ရတဲ့အပြင်စိန်ရဖြူအတန့်နော်စင်ရဖြူအတန့်ကိုလုံးဝဈေးအနေဆုံးညီမတို့ကစင်ကိုခုမှလေအရင်15ပြည့်ရောတဲ့မရှုံးတာလူတိုင်းသိပြီစင်ကိုလည်းတန်တန်လေးတွေဝေးရမယ်ဆိုတာလူတိုင်းကိုသိစေချင်တယ်ကွာအဲ့လိုဆိုတော့ကြာညီမစင်လေးလွှင့်ပေးတာဒါအပြင်ကန်ဆယ်မဲစီစဉ်လေးလည်းပေးနေတာဆိုတာလဲစီလို့ရောင်းစီလို့တပြားတစ်ချက်မှမရှုံးတဲ့အပြင်ကိုရမတွေ၄ရက်နေအမိလေးပေါ့နော်မောင်းဝင်လက်စုပ်ကိုဘလောက်ကစားကြည့်လဲဆို2သိန်းတော့3သိန်းပဲချလဲလောက်ကစားကြည့်ပါမယ်ရှင်ဒါတော့ညီမစင်လေးလာပြီးတော့ပြပေးရပါနော်ဈေးလေးတစ်လျှက်တိကျလေးမောက်တော့ပြပါလားဒီဒီဒီရလေးတွက်ပေးဒီဘူးရဟာလေးဒီမှာဒီမှာဒါလေးဈေးလေးတိကျလေးတွက်ပေးမယ်ဘလောက်တိတန်လဲဆိုတာကိုရမတွေကိုပြပေးနေတာပါဘလောက်တိတန်လဲဆိုတာနားပြားလေးပေါ်မှာဒါဆိုဘူးတွေထည့်ပေးတာပါနော်ဘူးတွေထည့်ပေးတာပါအရန်သေးတယ်မှမပါပါဘူးနော်အရန်သေးတယ်မှမပါပါဘူးရှင်တစ်ဖက်ကိုစိန်ခုနှစ်ပွင့်ဒီပါမယ်ဒါလေးဆို13,500ရှုပ်လို့ရသေးလား13,500ဒါလေးကြရင်13,500ပဲရှိပါမယ်အလဲရှုပ်ပေးဦးမယ်တဲ့နော်13,500အလဲ0အယောင်0ပြန်ရောင်းရင်လည်းတစ်ချက်မှမရှုံးဘူးရောင်းရင်လည်းတစ်ချက်မှမရှုံးဘူး၄ရက်နေ့အတွင်းဝယ်မယ်ဆိုရင်၄ရက်နေ့ထိအလဲ0ရောင်း0ပြင်ရွှေသားရွှေဆွေးကျိုးညီမတို့ရယ်ပေါ့နော်ဖီချူးတွေပါမယ်ငွေသား5သိန်းတွေပါမယ်1သိန်းတွေပါမယ်ရွှေခဲတွေပါမယ်1,000ကနေငွေသား5သိန်းထိပါပါမယ်ရှင်နော်အကုန်လိုက်ခွင့်လည်းရမယ်အလဲ0ဟိုရောတဲ့မရှုံးကျင်တဲ့သူတွေဒါမှမဟုတ်စိတ်လေးပဲဝှက်ချင်တဲ့တန်တန်လေးဆိုဒီရက်မှာဝယ်ပါအလဲ0ရောင်း0ပေးပြီးတော့ကန်ဆယ်မပေးတဲ့ဆိုင်ကိုမတော်ပက်ပြီးတော့ရှာကြည့်လို့ရပါရဲ့เนาะအလဲစီတို့ရောင်းစီတို့လည်းရမယ်เนาะဒါကိုရမတွေတကယ်เนาะအရန်လာလို့လို့ဒါလေးဆို4,000လေး4,000လေးပါနောက်ထပ်တခြားဒီဇိုင်းပြပေးမယ်เนาะ
ไปจ้ะมาผิดบ่ล่ะล่ะมาสิโหล่ะเออขนาดนี้เนาะมาตัดได้มั้ยดีแท้นี่โตตะช้านักแก่นี่ตะคู่แท้ไปบ่ล่ะดีใจปะไปมาบ่โหลโตเฉลี่นี่จ่ายแล้วติจะเปลาะไปเนาะเฉลี่นี่แหละ10ตังค์ปะชะแล้วเฉลี่ดาลีเน้ซงตั่วตะเฉ็ดตั่วจีบ่ล่ะยูจินเนี่ยชื่อโตแกติจะเปลาะไปบ่ดีมาจิซ้อนน่ะ17ตังค์5000ฮะล่ะ17ตังค์5000เนี่ยนักแก่นี่ญาติมาเลี้ยงไก่ปะไปได้เนาะตลอดละบ่ได้เอมามาอยู่ยามเลยสอไลน์ล้วนนี่แหละเมสเซนเจอร์ก็ตั้วลงได้บาเลยเนาะอเลซีโร่ยางซีโร่เนี่ยบาอเลซีโร่ยางซีโร่เนี่ยดิเมจิโอตาลาเลยเซียนลงอ่ะผิวแท้มั้ยต้องไปทาบาเลยเนาะบายเลยเฉยเลยฮะไม่เอาเฉยล่ะเฉยล่ะเฉยล่ะบาเหรอถูกป่าวมาตรวจไข่นะเฉยตรวจไข่นะมูซ้วยต้องมามาเลยရှင်เฉยเลยตรวจไข่ไปมั้ยเนาะยอเฉยเลยโซน่ามาม่าเนี่ยแหละเฉยอยู่ตัวเลยล่ะกูยังมาเดี๋ยวปะไปจนโหลจม่าเลยอ่ะตีตั้นเซ็งซีเน้ด่าเลยตะเฉ็ด17ติ้ง9000อ๋อ12ติ้ง9000ด่าเลยอ่ะ12ติ้ง9000มาရှင်เซ็งเลยบ่เนาะเซ็งโหมายางกงยางงวยจิยาบาเลยရှင်งวยเลยเซียนเลยไปจูไปลูกยาบาเลยด่าลุเนี่ยไม่เซียนมาได้ตั้วลูกยาได้ไซนี่มาตั้วลูกยาเหมเนาะด่าเลยสู้เซียนป่วย18ป่วยบ่มามารู้ตะอ้าล่ะติล่ะဒီမှာတော့18ပွဲပါပါတယ်လုံးစည်းရတော့အကြီးမဟုတ်ဘူးညီမတို့ယာစည်းပိုင်းနေသုံးထားတယ်ဆိုပေမဲ့လည်းစင်ရဖွေးတန့်နေတာဖြစ်တဲ့ကြောင့်မို့ကိုမတို့အပြင်မှာလက်လက်ကိုထားပြီးအရန်လှပါတယ်နော်ဒါလေးလည်းရှော့ပေးလို့ရပါတယ်ခြေလေးတွေစိတ်ဝင်စားရင်ပေါ့နော်အလဲစီလိုအယောင်စီလိုရတဲ့ပြင်ကကိုရမမတွေကွာကြည့်ရမလားဘယ်လိုပြောရမလဲကန်ဆယ်မဲပါနိုင်ခွင့်ရတာဆိုတော့အမျက်ပေါ့နော်ဝေးရတာမျက်တဲ့ပြင်ကကန်ဆယ်မဲလေးနိုင်ခွင့်ထက်ရတော့ပို့ပြီးတော့တန်သွားတာပေါ့ကွာသိမလားဒါလေးဆိုလဲ10သိန်းစနဲ့သိအဲ့လောက်ပတ်ချလေးပေါ့နော်10ကျော်ပတ်ချလေးလေးပဲစပါမယ်နော်ဆန္ဒ9သိန်းကျော်လေးဆိုတာဘယ်ဟာလေးလဲသိ9သိန်းကျော်10သိန်းပတ်ချလေးလေးဆိုတာစိန်ကိုကွာတိရမလားဒါမိုးလေးဆိုလဲလဲစီလို့ရောင်းစီလို့ရမယ်ဒါကြစိန်ချင်းနှက်ကက်လေးပါနော်ချဲ့လေးလျှော့ပါဦးနော်ဟုတ်ကဲ့ရှင်ချဲ့လေး17သိန်းကျော်လေးဟာလေးလျှော့ပေးမယ်နော်လျှော့ပေးပါမယ်တင်းချွေစင်ကပရိုမိုးရှင်းပေးနေတာပါနော်ဒီမှာခရမ်းဆွဲတွေတို့ဒီမှာကြည့်အမဒါတွေလည်းရောတယ်လုံးဝမရှုံမဲနဲ့ဟော sorry ဗရန်များတွေရောကိုလံပီယာများတွေရောလဲစီတို့ရောင်းစီတို့ဘယ်လောက်လဲ17သိန်း5000 17သိန်း5000နဲ့တဲ့17သိန်း5000ရမယ်လဲစီတို့ရောင်းစီတို့17သိန်း5000နောက်ကွာလဲဒီမှာနှစ်ဖောင်းတန်နဲ့ပါเนาะအထူးပါနှစ်ဘိတ်ကလည်းအထူးစိန်ပြစ်တဲ့ကြောင့်မို့အထူးပဲသုံးပေးပါတယ်17သိန်း5000ပါရှင်17သိန်း5000တော့ဘယ်စိန်တက်လေငကားတွေရှိရမောင်ငကားတွေတစ်ချက်ပြပေးပါလားဒီမဲ့ဒီမဲ့ခြေလေးဆိုအများကြီးပဲကိုမတို့သိလားเชรีโซอันตรายเว้ยชื่อเฉยๆเซ็งบาเว้ยใจจ๋าดิแม่จิเซ็งซวยซี้ดิဆိုแล้วตะอ้าล่ะไอ้ดิล่ะเมียโคลัมเบียเมียดิปาเมบลูโทเบ็ดดิปาเมดิแม่ดาดิอกงโลญาติเราอเลซี้โรยางซี้โรไปท่าดาบาดิแม่นกาดิဆိုแล้วซวยซี้ดิดาโซทะยันกวยซวยซี้ละสุดดิออเนาะอสงโหปုံมันซวยหิญาติเราตวินทั่วดิဆိုยังอเลซี้โรยางซี้โรไปโลเมียอูกว่าติยะมะล่ะดาแม่ติ๋นชวยเซียนมาดิแม่จงเซ็งดิยันล่ะတော့ป่วยแต่นี่ดิดีไซน์นี่บามูท้วยเนาะต้องมันเนี่ยตะลินกาละสุกโกเลยโหอจีตะกวินชื่อดีอะกองดิโลกองอจีชื่อมันนี่ก็ต้องย้ายได้เซียนบลาเลยอ่ะแม่มัมจูเลียอองโมจีดิมัมจูเลียอองโมเยเมสเซนเจอร์ลาแกไปเนาะมัมจูเลียอองโมโลตะเช็ดเปียวๆမကျူရီအောင်မမစင်ရလာခဲ့ပြီဒီမှာကျုံးဒါလေးဆိုလဲစိန်နဂါးတွေပါယောက်ျားလေးဝတ်လေးလည်းရှိပါမယ်စိန်နဂါးတွေဒီမှာဒါဆိုယောက်ျားလေးဝတ်တဲ့စိန်နဂါးလက်စွပ်တွေပါနော်အလဲစီရိုးရောင်းစီရိုးနဲ့ပါရှင်နော်ဒါညီမအဖက်ထည့်မထားလို့ပါနော်ဒါဆိုလဲယောက်ျားလေးဝတ်လို့ရတယ်လုံးဝစိန်လုံးဝစိန်ကိုကွာသိရမလားနော်ဒါဖုန်းကအော်နဲ့လွင့်ထားရတဲ့ကြောင့်မလက်လေးမဲသွားရင်တောင်းပန်ပါတယ်ရှင်ဒါမိုးတွေလည်းလဲစီရိုးရောင်းစီရိုးမြောက်ကမှရွှေတမျိုးနဲ့ကွတ်ထားတာလေးပြအဲ့မြောင်ကိုရွှေတလုံးရွှေနဲ့ကုထာယူမြားစိန်လေးနည်းနည်းတော့ပါမယ်တဲ့စိန်လေးနည်းနည်းတော့ပါပါမယ်ရှင်စိန်လေးနည်းနည်းတော့ပါပါမယ်မြားစိန်လေးနည်းနည်းတော့ပါပါမယ်ရှင်ဒါဆိုလဲစိန်နဲ့ရွှေပေါ့နော်စိန်နဲ့ရွှေနဲ့ကုပေးထားတဲ့စိန်ဆွဲသီးလေးတွေပါဘဲဆိုင်မှာလဲဘဲဆိုင်မှာနေနေလေးရက်နေရှိအလဲစီလိုရောင်းစီလိုဟုတ်သူကမြဝါကြည့်လို့တင်တာဒီမှာပါရှင်အလဲစီရိုးရောင်းစီရိုးပဲเนาะ twin thread တွေပါအလဲစီရိုးရောင်းစီရိုးဒီမှာပါအလဲစီရိုးရောင်းစီရိုးတွေကြည့်ပါပဲရှင်နှက်ကလေးတွေထပ်ပြပေးပါဟုတ်ကဲ့ရှင်နှက်ကလေးတွေထပ်ပြပေးပါမယ်သူကလေးပြောလို့မရဘူးဒီမှာနှက်ကလေးတွေဒါမိုးလေးလည်းရှိမယ်ပြောရမှာလို့
ဟုတ်ဒီတိုင်ဒီထက်လေးကိုချုပ်ပြီးတက်ပေးပါဒီတိုင်မမြင်ရလို့ခြေလေးဟာလေမမယူမဲမမရေမစင်ညာပဲသွားပေးပါနော်ခြေလေးလို့ပြောပေးပါနော်လက်စုပ်ကိုယ်လေးစိတ်တလုံးအသိလေးတွေပြပြပါဟုတ်ကဲ့လက်စုပ်စိတ်တလုံးအိတ်ဒီကိနဲ့ဟာလေးရှိရတယ်လေအိတ်ဒီကိနဲ့ဟာလေးအိတ်ဒီကိနဲ့စိတ်တလုံးလေးလေတီအောင်ဒါလေးဆိုတော့အားလာတယ်သူကဘေးကအဖြူမုတ်ပေးထားတယ်အမလက်လေးမငိမ့်တောင်းမှန်တယ်နော်ညီမလက်နဲ့ပဲကင်ပြီးတော့လေလွန့်ပေးနေရဆိုလေမငိမ့်သွားရင်တောင်းမှန်တယ်နော်ညီမဒါလေးဆိုလေလှပါတယ်ရှင်ဒီကောင်လေးဆိုလေသူကလဲလဲဒါလေးဆိုလေရမ်းကြီးတော့ပေးမများလာဘူးတိလာဒါလေးတော်တော်လှတယ်စက်ကြပုံစံလေးနားလေးပေါ်မှာထင်းကနဲ့လင်းကနဲ့ဖြစ်နေမဲ့ပုံစံလေးပါသင်ကလေးလင်းကလေးဖြစ်နေမဲ့ပုံစံလေးပါရှင်။တခွင်လေးတက်လေတခွင်လေးအသေးလေးရှိရဘေးစိတ်မပါလား။ဒီမှာဒါမိုးလေးရှိပါမယ်ဘေးစိတ်မပါလေးလေး။ဘေးစိတ်မပါတာလေးဒါမိုးလေးရှိပါမယ်ရှင်။ရွှေကွတ်တာမှနည်းနည်းလေးတော့စိမ့်တော့ပါမယ်တဲ့။ကွတ်ပေးပါလား။အဘလောက်လောက်ရှိမလဲအမတို့ချက်တွေ့ကြည့်ပြီ။ကဲဒါလေးဆိုလဲတအားလာပါတယ်။ဒါလေးရဲ့တခွင်လေးစင်ယုံမတပွင့်လေးပါလဲဇီရိုရောင်းဇီရိုနော်ဒါကညီမလေးနမူနာပြတာကိုမတို့စိုက်မသွားမယ်ဆိုလဲရတယ်ညီမကအခုကတော့ဒါတပြေကုန်းစိန်တောင်ဇေယံပွဲမှာရောက်နေတဲ့ဒီဇိုင်းလေးနဲ့တစ်ချက်ပြတာဒါလေးကတော့တပွင့်လေးပါရှင်တပွဲလေးပါတပွင့်လေးစိုက်တဲ့မမတို့အတွက်တပွင့်လေးပါ၁၇သိန်းဟုတ်ပြီဒါလေးကဒါလေးရော၁၇သိန်းအတိဒါလေးကစိန်တပွင့်လေးဟိုမှာဟဲချစ်စရာလေးချင်းစေးစက်လက်ဆုပ်လက်ထက်လွတ်ဆုပ်ရမ်းလို့လို့ကောင်းတဲ့ဒါလေးတပွင့်လေးတော့ပြပါလားအလဲ0အယောင်0စိန်တပွင့်လေးလှတယ်မကြီး17သိန်းအတိတယ်တိလားညီမလေးလက်သက်ကျွယ်ဝတ်တာဆိုဟိုဟာတော့ရှိမယ်လက်တိုင်း17စနစ်ဆိုင်လောက်တော့ရှိမယ်မာတိလားစိန်တပွင့်လေးပါဒါလေးကတပွင့်လေးပါရှင်နော်တပွင့်လေးပါ17သိန်းလက်ဆုပ်10သိန်းဝင်းကျင်နေရရှိပါတယ်မမဂျူနီယာအောင်မို့ကို CP ကြည့်ပေးရနော်ဒါလေးဟုတ်ခဏလေးခဏလေးဒါဒါပြန်ဖြုတ်ပြအောင်ဒါလေးဈေးထွက်14သိန်းဒီတဝင်လေးဆို14သိန်း900တောင်းရရပြီ14သိန်း900တောင်းမရှိမယ်ဒီတဝင်လေးလာတယ်မမတို့14သိန်း14သိန်း900တောင်းတဝင်လေးတော့မမတလေရောဟာစိန်လုံးစီရောစိန်လုံးစီရ3လုံးစီ3ပေးထားတယ်14သိန်းနဲ့မှ900တောင်းနော်14ခွန်3လုံးစီ3ပေးထားပါတယ်မလုံးဝလာတယ်နော်တော်တော်လာတယ်နားဟိုမှာဆိုပို့ပေါ်လိုက်မယ်ဒီလာမှာနော်နားဟိုမှာဆိုပို့ပေါ်ပါလိုက်မယ်ခုနဘူးလေးလေးကိုညီမထည့်ပြပေးထားတဲ့ဟာလေးပါတဝင်လေးတဝင်လေးဆိုင်နေသွားလို့လဲရတယ်နော်အမလဲ0ရောင်း0အဲရန်ကုန်မှာစိန်ဝယ်ခြင်းနဲ့ဆိုရင်တော့73လမ်းနဲ့74လမ်းဆိုင်ကိုသွားပေးပါပတိမစိန်ဝယ်ခြင်းနဲ့ဆိုရင်တော့ညီမတို့ရွှေကွန်းတို့ကုန်းတွေလမ်းနဲ့မြင်းတို့လမ်းဆိုင်ကိုသွားပေးပါနော်စိန်လေးတွေညီမတို့အပြည့်ခင်းပေးထားတာကြ73လမ်းနဲ့74လမ်းမှာရှိပါတယ်နော်ဒါလေး14သိန်း900တပွင့်လေးပါတစ်စုံလုံးပါနော်ငကက်ကကက်ကဟိုကဖြတ်လိုက်ပြီမလို့နော်တစ်ချက် screen shot လေးရိုက်ထားပြီးတော့လည်းပြောလို့ရတယ်ဒါလေးကြရင်တပွင့်လေးပါ73သိန်းလေးသူက950 80k ရွှေပြူနဲ့လုတ်ပေးထားပါတယ်ရွှေနဲ့မဟုတ်ဘောနော်ရွှေပြူနဲ့လုံးဝရောင်းနေကျွတ်တာတွေပါလေလုံးဝမရှိဘူးမိန်နာရီဖြစ်မှလဲဆိုရင်ညာမလို့ပါဘူးရှင်ဒီမဲ့တခုနဒါလေးဒါလေးပြောပြမိမယ်တက်ဒါလေးဘလောက်လဲဈေးလေးနှားလိုက်တာမမတို့ရေပေါ်နေတော့နားပြားပေါ်မှာဆိုဒါတော်တော်ကိုတော်တော်ပေါ်မဲ့ဒီဇိုင်းသိလား19သိန်း6000 19သိန်း6000ဟိုသိန်း20တောင်မပြေဘူးနော်ဒါကြစိမ့်လား14ဝင်ပါပါတယ်ရာစီးလားရာစီးပိုင်းလေးကို14ဝင်သုံးပေးထားပါတယ်နှစ်ပဲနှစ်ရွေရွှေချင်းနှစ်ပဲဆိုသုံးပေးထားပါတယ်ရှင့်မြားဟိုလေရွှေကွတ်ထားတယ်ဆွဲသိရှိလားစိမ့်တော့ပါမယ်နော်စိမ့်တော့ပါမယ်မမကြီးမြားဟိုရွှေတင်ကွတ်ထားတယ်ဟာတော့မရှိဘူးစိမ့်လေးရင်လည်းရောပြီးခတ်ပေးထားပါတယ်ဒီမှာပါရှင်ဒီမှာပါနော်ဒါလေးတွေလည်းရှိပါမယ်အလဲ0ရောင်း0ညာဒါညီမလေးကနမူနာလေးတစ်ချက်ပြပေးတာပါ14သိန်းလေးပြန်ပြပြဟုတ်ကဲ့ရှင်တလေးစွန်းနဲ့တပွင့်14သိန်းလေးပြန်ပြပြ14သိန်း900ကလေးပြန်တက်လိုက်ပြီမို့တပွင့်14သိန်း900တပွင့်လေးပါစိန်နော်ဒါလေးကလေးဟိုက3လုံးစီးလေးသုံးပေးထားတယ်ဒါလေးကြရင်ရှော့ပေးလို့ရပါတယ်ဒါပြင်မနာစိန်တောင်းမှရောက်နေပါတယ်ရှင်တကယ်လို့စိန်နေမှစိတ်ချမ်းကြရွေးချက်ချင်းရန်ကုန်ဆို73လမ်းနဲ့14လမ်းဆိုင်အောင်သွားပေးပါ3လုံးစီးနဲ့ကလေးတကယ်လို့ဒီလိုက်မှကြိုက်တယ်ဆိုညီမရန်ကုန်ကိုပြန်ပို့ပေးမယ်နော်ပြင်မနာကနေပြီးတော့ไล่เลมาอยู่เลยส่วนปิมนาวอ่ะนี่ประเต็งโหอ่ะยางกงเปลี่ยนพูดไปบ่ามั้ยยางกงมาแล้วสิบาได้ยางกงมาจ่ายเลย3ลงซีเลยบาชิอะนี่จ่ายชุบไปเลยได้มั้ยลงซีเลยกว่าตะชั่วจะตะวนแน่เลมาวิ่ชินเนี่ยดาวมาดีแยป้ายมาจะ4เยนิดที่ไปยามั้ยอเล0ยาง0มามาเปลี่ยนยาวให้เลยตะเจ็ดมาไม่ชุบเนาะคู่กะกะจะลงอ่ะวิ่ยินชุบก็ไม่ชุบจินเนาะอ่ะกว่าใส่วิ่ยเปียวยินน้องอ่ะชุบแน่คิดไปสิอ่ะกูลงอ่ะไม่ชุบเนาะอูดาอเล0ยาง0บาอเล0ยาง0เนาะ3
ပဒါလေးတော်တော်လာကြင်ဒါလေးကဘယ်လောက်ပါလဲရှင်အခုလက်ထဲဟာလေးဘယ်လောက်ပါလဲရှင်ဒါလေးလာပါမယ်သုံးလုံးစီးနှက်ကလေးကြရင်မမတို့ချက်ပြ17သိန်းဒါလေးက17သိန်းရတိပါကြိုက်တယ်ဆိုချော့ပေးလို့ရပါမယ်စိန်စိန်လုံးစီးက100စီးအပွင့်ရတယ်လေဘယ်နဲ့ပွင့်တော့တပည့်ကျော်ပါယူကျင်နေရှိနေယူလိုက်တော့တယ်ရမ်းလာတယ်ကဲဘေးရလို့ကျင်လာလဲပြောလိုက်တော့အဲ့ပုံစံရန်ကုန်ရှိလားဟုတ်ကဲ့ရှင်ရနိုင်ပါတယ်ရန်ကုန်မှာရရနော်ရန်ကုန်မှာလည်းရနိုင်ပါတယ်ရှင်မမအန်တာတော့ဒီမှာမမ7သိန်းဝင်းကျင်နေစိန်ဝင်းတာတကယ်တမ်းနဲ့ကြောက်ထဲထဲမှာဆိုလဲကျွန်မတို့ကျောက်ကရွှေချင်းများသုံးရတာဖြစ်တဲ့ကြောင့်မဝင်းမောက်များတာပဲเนาะစိန်လေးတွေဝစ်ကြည့်ပါနော်စိန်လေးတွေဝစ်ကြည့်ပါရှင်ဝစ်ကြည့်ပါဝစ်ကြည့်ပါငါမတို့တအားလာတယ်စိန်လက်စုလေးဆိုလဲဝစ်ပြော်တယ်ရိုးရိုးလက်စုဝစ်မဲ့စားဒါလဲစီလို့ရောင်းစုရိုးဖြစ်တာနဲ့တကယ်တန်နေပြီဒါမှမဟုတ်မြတို့ဘောနော်ဘလူးတိုးဖက်တို့ပြောင်ကောင်းစိန်တို့ဒါမျိုးတွေဝစ်စင်နေဆိုလဲဒါဝယ်လို့ရပါတယ်ရှင်ဖြစ်လေမဟုတ်ဒီထိုင်ရန်ခွဲဆွဲသီးလေးပေးပါလားမဲဒါလေးဆိုလဲ 80k တွေပါ 80k တွေမှာလဲအဆုံးရှိပါတယ်ဒါကတော့တပွင့်နဲ့လုံးဝဓာတ်ကြတလေဘယ်နဲ့ဟိုအောင်ဘယ်လောက်တော့ဘယ်နဲ့ရက်တိတော့ဘယ်နှလုံးစီးတော့ဒါလေးကအသုံးလုံးစီးလားဘယ်နှလုံးသုံးလုံးစီးလားသုံးမှတ်ကြိုက်သုံးမှတ်ကြိုက်ကြော်ပါမယ်ဒါကတော့သုံးမှတ်ကြိုက်ကြော်ပါတယ်ရှင်နော်နှစ်ဖက်တည်းရက်တိရှိလားနှစ်ဖက်တည်းရက်တိနှစ်ဖက်တည်းရက်တိမလေးရှားစင်ကာပူမလေးရှားအကုန်ပို့တယ်လဲစီလို့ရောင်းစီလို့တိလာမှာတော့เนาะစိန်လေးတွေပါ17လေးလျှော့ပေးပါတယ်တလေး17သိန်းအမဖုန်းဝါယူလိုက်ပါလားပြီးရင်ဟိုင်းပေးလိုက်17သိန်းလေးရပေးဟာတော့ဩ17သိန်းလေးလျှော့ပေးပါဟုတ်ကဲ့မမလာမင်းလေးဟမ်ပေးရတော့ကျန်ပုံစံဒါလေးလားဒါလေး17သိန်းရဒါလေးလားမမလာမင်းစေတဲ့အတိနဲ့ယူပေးစေတဲ့အတိနဲ့ယူပေးဝင်လိုက်35ဆက်နဲ့စေတဲ့အတိနဲ့ယူပေးပါဒါလေးကြရင်လာမင်းလေးစေတဲ့အတိနဲ့ယူပေးပါရဲ့ရှင်စေတဲ့အတိအလဲစီရောရောင်းစီရောတော့မလို့စိတ်ကူးမလွဲနဲ့စေတဲ့အတိနဲ့ယူပေးပါရှင်စေတဲ့အတိနဲ့ယူပေးပါရှင်နော်ဒါမိုးလေးရှိပါမယ်လာမင်းလေးစေတဲ့အတိနဲ့ယူပေးပါရဲ့နော်မမဒီမဲ့လုံးဝစိန်ကြိုက်တဲ့မမရောဒီမဲ့တော့အိတ်ကဒီဝါးကြီးကြောင်မလို့စိန်ရဝါးတယ်တင်မစိုးလို့မဒီမဲ့ယူနီဖောင်းကလည်းဝါးဝတ်တာအကျုံလက်ထွက်နေတော့ဒါမိုးစိန်ဖဲကြီးအပြူတန့်အောင်မလဲလဲရောင်းရောင်းလုံးဝတစ်ချက်မှမရှိအောင် reply ဟုတ်လေငါပေးမပြောင်းရသေးဘူจุติยังกั่วซวยติดีมาเตะเลยอะเท้สิล่ะเตะเลยจุติยังกั่วบลูทูธแบนักแก4000เลยสิอภิไปบาเรยูเมนเนาะเดลามินเลยอ่ะโอเคสิมะมะเยอ่ะဆိုရင်ညီမလေးတရားလေးမဟုတ်ဘယောက်วะခုနဟာလေးเออယူထားပင်းတော့ဆိုင်လာလာမမတို့မစင်ညာနေใจတလောက်เมပြီးตั้วแววๆအလဲစီးတော့ရောင်းစီးတော့ ਨੇ ပေးထားတယ်4ရက်နေ့ဒီပဲရမယ်စိန်ဝတ်ပြီးအလဲစီးတော့ရောင်းစီးတော့ရတဲ့အပြင်မမတို့ကန်ဆယ်မဲ့နိုင်ခွင့်ရမယ်ဆိုတာတကယ်တန်ပါတယ်เนาะ3မှတ်ခိုက်ကဗလားဒါ3မှတ်လားသုံးမကိုက်ကြော်တယ်ဝိုင်းအိတ်ဝိုင်းဆိုတရတီနီးပါလားတရတီနီးပါရှိမယ်ဝိုင်းနိုင်ဆိုတရတီဆိုတရတီမပြည့်တပြည့်ပေါ့နော်ခုနကလေးလေအလုံးလေးအလုံးလေးအားလားလို့ဟုတ်ပါဘယ်ရလေးယူတာလဲဘယ်ရလေးလဲအနော်ဒါလေးရောမမလာမင်းဒါလေးနော်ငကွင်းရှင်းရှင်းလေးလည်းရှိရဲ့တလေးဘလူးတိုးပဲဆွဲသေးလေးတဲ့ယောက်ျားလေးဝင်စိတ်နှကတ်တစ်ပတ်ရှိလားအဲဆုံးဘလောက်ဝင်ချင်ရှိလဲတလေးယောက်ျားလေးစိတ်နှကတ်ကဒီမဲ့ကြည့်အောင်အရန်လားစီးမှာပြောထားပါတယ်ဟုတ်ကဲ့ရှင်ဘလူးတိုးပဲဘလူးတိုးပဲစိတ်လေးနဲ့ရံပေးထားတယ်အမိုးဆိုင်ကိုခရံဆိုးရည်လေးရှိရယူထားဘလူးတိုးပဲပဲကြိုက်ကြိုက်ခရံဆိုးပဲကြိုက်ကြိုက်မြပဲကြိုက်ကြိုက်နော်အကုန်လုံးကြိုက်တာယူအလဲစီးတို့ရောင်းစီးတို့အပြင်ရွှေသားငွေသားဗလမကန်ဆက်မဲ့၄ရက်ထဲပဲရပါမယ်နော်၄ရက်ထဲပဲရပါမယ်နော်ဗလားဘလူးတိုးပဲလေးနဲ့ပါရှင်ဘလူးတိုးပဲလေးနဲ့ပါဒီမှာဒါတူတရံကွယ်ဆွဲသည်
摔地的面一些还很紧哇面的面的吧他拉高的吧行啊不变的那个是都没改下了嘛都没改下这边给我按摩谁谁蛮卢州不干活的那个的那个的就这样我说的这边没完没谁来说的来是的谁来说的来说的是的对是的对要老婆家来的吧你们谁来说的吧先谁来说的吧来这种样子就三百多多你们如果哭他特别公司的你比如特别公司的要你吧来先喏谁的那边的路哎妈都叫做起来了喏你妈妈的谁的生的谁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 的十里等呀，这排骨东龙子呀，十里等呀，这里这骨巴嘞，这骨嘞，这骨嘞，啊？去哪里？这骨嘞，这骨嘞？啥价呢？哈拉么的？啥价包呢？毛我鸡？啊哪天了？好不好？底下啦，底下啦，妈妈。咋啦啦？十里等困难当做咋啦？太不明白了，生意那关系了，妈妈。不露周边不露周边那个咋没来了妈妈不要碰那里他不要不要了车身那个不要了车身那个干嘛生了等着你吧亲生了等着你吧生了等不下来你吧亲车身里的吧是龙的他不要是龙的他不要是龙的是雷等过来当他里头拉的地了嘛说那里超市哦哇里超市过的那些人的高利里对可怜这龙子有嘛别呀屁木头的高老婆拉的地啦喏卢卓贝那个人是别为吧好感谢的嘛卢卓贝别为别为他吧的你让起来的阳光山马路你让起没这夜里你把那个搞不老的这夜里你把那个搞说那哈超市过的我怎么啦龙子几年他说过定就吧先他说过定就吧安奈说你说那哈你自己表白干哪 OK 安奈说你表白没安奈说你表白吧没行哪里你自己表白没喏他说过定就算了他说过定都闹哪里啊他说过定都闹嘛你让你吧亲嘛你让你啊老子不如说吧你让你啊你那边都是阳光嘛，爸们拉路的，阳光晒你妈都显咯。在东南呢，十里两山，这话飘飞吧咯。在东南呢，十里两山嘛，是吧嘞？喏，这里哪里十里的才飘飞？十里苏的来伢一去耶，够嘛咯？哪落鸡的不咯？天塌下了，你妈落鸡的，天被打瓦嘞，对呗？真的呀，你妈？等一下那等一下等一下那等一下嘛那等一下多生也不也超市过问爸爸没啥那也得你爸爸好吧那也得你爸爸爸没先他说那也得你爸爸爸没那也得你爸爸没喏这楼那个里妈妈开嘛说这回那个里哦这回那个过妈妈开嘛说把你表来先表为宝喏啊你说那也得你爸爸爸没就那都这边给我录哪呗录多呗那个这里表白吧在这里哟没来几用这里本来归录录了
ဟယ်လိုကိုစောရေမင်္ဂလာပါတလျာလေးစေးလေးထွက်ပေးပါလားတလျာလေးတော့ဘာသူ့ကိုပြောတယ်လေးဒါလေးဆို16 18သိန်းဒါလေးဆို16သိန်းပါရှင်16သိန်းပါ16သိန်းနေပြည်တော်ကလည်းအယံဝေချေရလားရှင်နေပြည်တော်ကအယံဝေချေတော့မရပါဘူးရှင်တပြေကုန်းစိန်တောင်းမှာရှိပါတယ်နေပြည်တော်တပြေကုန်းစိန်တောင်းမှာရှိပါတယ်ရှင်မမဆိုင်ဟိုလာခဲ့နော်အဲကိုရင်ကိုချက်လာကြည့်ပါဦးကိုမရဲ့တပြေကုန်းစိန်တောင်းမှာရှိပါမယ်အယံလာတော့ဒီနေ့စိန်ဆွေးသီးရဲ့ဖြူအသေးလေးဒီမဲ့ဒါလေးလေစိန်ဆွဲသီးလေးတွေအသေးလေးတွေပါဟုတ်ကဲ့ဒီနေ့စိန်ရောင်းတဲ့နေ့ပါစိန်ရောင်းတဲ့နေ့ရတော့မဟုတ်ဘူးအလဲစီတို့ရောင်းစီတို့ပေးပြီးတော့ပေါ့နော်ကန်ဆယ်မဲ့ပေးနေတော့ကကြကိုမတွေကိုလုံးဝရခွင့်ရေးကိုလက်မလွတ်သင့်မှုထင်လို့ညီမလေးလာပြီးရောမိတ်ဆက်ပေးတာပါပုံမှန်တော့ live မလွှင့်ပါဘူးရှင်နော်ဒီမှာပါရှင်စိန်လေးတွေအရန်လာပါတယ်နော်စိန်ဆွဲသီးလေးတွေပါတယ်စိန်လက်စုပ်ကိုလေဒီမှာလုံးဝဘယ်ပြောမလဲလိုလေးအဖြူတန်လေးတွေကြိုက်တယ်မမတွေဒီမှာကြည့်အောင်လုံးဝရမ်းလာတော့စိန်နေတော့လက်လေးမကြည့်ပါနဲ့စိန်ဖြူတာလေးပြပြခြင်းလို့ညီမလေး original နဲ့လွှင့်လိုက်တာเนาะဓာတ်စုပြပါပါတယ်ရှင်ဓာတ်စုပြပါပါတယ်အလဲ0ရောင်း0စိန်လေးတွေပါပုံမှန်ဆိုရင်လဲ0ရောင်းဖိုက်10သိန်းယူရင် 5,000 အရှုံးမယ်အခုလုံးဝမရှုံးပါဘူးရှင်လုံးဝမရှုံးပါဘူးလက်စုတခြားဒီဇိုင်းလေးပြပြပါလားကပယ်လေးတွေလည်းရှိတယ်နော်လက်ထက်လက်စွပ်တွေပါလေဆိုဒါမို့ရအားကြီးလားဒီလားအလဲစီတို့ရောင်းစီတို့ဝစ်ချပလိုက်ကိုမတို့ရဲ့ဒုံဒုံကြည်အောင်ဝစ်ဘလိုးနေနေတန်ပြီးသားရှယ်ပလန်နဲ့တကယ်တန်တယ်ကြည်အောင်တလိလာဒီနားလာဒါကတော့ကပယ်ရင်းနဲ့ဒါတော့ကပယ်ရင်းနဲ့ကပယ်လက်စွပ်လေးလည်းရှိပါတယ်စိန်ကပယ်တပွင့်လေးတွေပါရှင်ဒီဇိုင်းလေးကတော့သူကဖြူတိုင်းတလိုင်းစီသွားပေးထားတယ်စိန်ကပယ်လေးညီမကိုထိုးဝစ်ပေးနေပါတယ်ဒါစိန်ကပယ်လေးတွေပါစိန်ကပယ်လေးတွေပါရှင်အလဲစီတို့ရောင်းစီတို့14သိန်းနဲ့စီပီပေးရလားမမခိုင်ပါဆိုโอเคစီပီပေးရတာပေါ့ငါမရေမမခိုင်ပါဆို14သိန်းဟာရှော့ပေးအောင်မယ်ကိုမကြီးဟိုစတော်တောင်အဲ့14သိန်းဟာလေးရှော့ပေးမအောင်14သိန်း900,000လားမသိဘူးနော်အမအဲ့ဒါလေးယူတအားလာတယ်တလုံးစီလေးကြည့်လားစိန်ဆွဲကျိုးစိန်သိန်းနဲ့ရှာပေးမှာပေါ့ကိုမရယ်ဘယ်ဟာလဲဆိုတော့ဒါမဟုတ်ဘူးဟိုလုံးစည်းကြည့်တယ်လေစကြာဆုပ်ပါလေတပွင့်လေးတပွင့်လေး14သိန်းနဲ့ရှော့ပေးမယ်စီပီပေးရတယ်မှာစီပီပေးရတယ်ညမောက်ပြောင်းမမြောင်းလောက်လျှော့မှာချော့ပလိုက်တော့မောက်14သိန်းမပေးနဲ့900,000ပဲပေးတော့ပါဒါလေးချော့ပေးမယ်နော်မမခိုင်ပါဆိုစိတ်နေလှလို့ငါမတို့ဝစ်စစ်ခြင်းတယ်ဝစ်စစ်ခြင်းတယ်ညီမလေးတော်ဝဲခြင်းတာစိတ်မဝဲနိုင်လို့ပတ်ဆက်မရှိလို့73,500မမခိုင်ပါဆို73,500ထားပေးမယ်မမခိုင်ပါဆို73,500 73,500ထားပေးမယ်ခလေးပေးလေမမကိုပေးလေ15,000ပေးတယ်ဒီမှာမြင်အောင်လို့ပြပေးမယ်မခိုင်ပါဆိုတပွင့်လေးမမြင်လား original နဲ့ညီမလွှင့်ပေးတာနော်တဝင်းဆိုင်မှာစိန်နဲ့ကဲတာစိန်လိုချင်တော့73လမ်းနဲ့14လမ်းဆိုင်အောင်သွားပေးပါစိန်ပိုဆုံးပါတယ်ရှင်နော်မမဒီမဲ့လေးပါတော့လေမမခိုင်ပါဆိုခိုင်ပါလေမမခိုင်ပါဆိုဒီမှာလာဝယ်မှာစီဘီပေးနံပါတ်လေးပို့ထားလာစီဘီပေးပါလေအကောင့်အကောင့်စီဘီပေးနံပါတ်စီဘီပေးနံပါတ်စိတ်နှခွင်းရှိလားမသိသူတို့မေးရမှာအမခိုင်ပါဆိုတစ်ချက်ပြောပြင်းတော့73သိန်းမနဲ့တောင်းတယ်5,000 73သိန်းမနဲ့တောင်းပေးရ73သိန်း5,000 73သိန်း5,000မမခိုင်ပါဆိုရေဒီပဲဆိုတစ်ချက်ပြောပြင်းတော့73သိန်း5,000နဲ့ပေးထားပါလေ73ခွဲစိတ်နှခွင်းမပါဘူးလားမပါခဲ့ရလားစိန်နှခွင့်ရရှိတယ်ဒီနေ့ပြီတော့ဟိုမှာမပါခဲ့လို့နော်မက်ဆေ့ချာမှာသွားပေးပါရှင်စိန်နှခွင့်ကြည့်ချင်းတော့မမများမက်ဆေ့ချာထွက်ပေးပါအမခိုင်ပါဆိုတစ်ချက်ပြောပေးနော်လေမောက်ချုပ်ပေးပါလားဒီမဲ့နော်ဒါလေးကြိုင်လေတစ်ချက်ပြောပေးကပယ်လေးရှိပါတယ်လဲစီရောရောင်းစီရောအန်ကျင်းလေးယူပေးအဲအပွင့်အပွင့်ကြီး
羊他妈跌到下面了。啊，今天天气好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 。啊，老几嘞？吃来素吧都，哎，吃来素，该着过年的素没？吃来着，妈妈也做没做了？咋吃这么油？那现在呢？十栋差别啊，妈，十栋下了，没要呢？妈，十栋呢？没要吧？有钱妈妈，十栋贵啊，人来做嘛？这送嘞？没做没了吧？都，你妈吃的来几多，养几多嘛？那我们今年呢？生哪个月几杯吧？那个了，妈也没呢。哎，这下在哪里做事吧嘞？生意来几多，养几多？我也拿单批把妹妈妈录音咯。那只有嘛，票单那呗。那只有人那多，马路等的呀，我问等的呀，便宜没？来几多，养几多够马路？谁等我？谁等便宜没？等的谁？我也等的是便宜没，我也来点没不孬，来几多养几多是了。然后你妈说那边特别看，你也别在妈说没行，别在妈说做做生意，老婆那边问问来几多养几多，别妈说别话的。你妈说干什么找你？生阿婆也找你，别表你啊，生啊来几多养几多也来找你，可以干什么的？别表啊，就是说的。但阿米来那边在听讲八百了，不听妈说没说你妈说水皮大的水在那嘞，在那生意没修不孬。你妈说咱们还在学学工作。工作人的面子嘞，生娃子没，人家妈说那十栋嘞，那十里嘞，生娃生不收娃没咯，生几斤那么妈咪啊，白天生一票钟一单多，那龙我没办嘞，龙娃是被打屁股被都没他办嘞喏，再者说人家妈说阿伯吧，生你嘞娘一他被他办嘞喏，生阿伯伊，哎说嘞有这么小木生说嘞来几多养几多，水票说嘞别养单来发白西瓜没，看嘞个阿七不老嘞，好开心表妹们咯，看嘞阿七。都要跟上嘛的，芝麻在哪里啦？那看来是也够美丽的。芝麻在，地雷上来哪里的啦？都明天么都来吃素的地雷上，那牛啊雷上哪的？啊？哦，妈妈喽，不是妈妈的，地下雷灯嘛的行，地下雷灯，地下雷灯，地下雷灯，我这里也地下小贝来喏。地下雷灯，喏，地下雷灯嘛，地下雷灯，我妈妈喽也地下雷灯，地下雷灯便宜没？喏，底下雷电外边，我也来一点，不然嘛，抓龙头皮我吃不来。偏养回来是肉，来来是肉，过年嘛，恁那些的，别的吃嘛没有差别。水塘我咋不能嘛，干啥买来陪他玩嘞？行，那也，水井也都没爸爸嘞，水井也都没大龙爸爸嘞，大家不玩喏。谁也不能也的嘞。啊嘞，生的呀，这不来的呀，东龙的东北大的，不要生的呀，压低了。这呀，锅在炒不？爸爸的，这呀，锅在炒不嘛？喏，没生家嘛，啥没变化啦？东家锅里向啊是，空的呀，炒空风，晒不要马路，刚那么里表一片干路也罢嘞。东家锅里向啊是，空的呀，炒空，东家锅里向啊是，空的呀，炒空。哎，风里晒皮哦，妈妈说刚那么的表皮皮干皮路也白呢，我说没得土的，没得土的，干啥么也是咯，哎呀，妈说你妈说没奶路不喏，大老妈过夜吃辣椒，到妈妈的我来几路羊几路来羊龙的，我为啥见路不喏？你们大里说嘞，生里的这不里的，咱们大里说嘞这阿拉的，生里们，里头包这羊小好吃，这羊小比里头那白买，你们叫大里说嘞这不里的，那等下里来表皮买，阿不啦？阿里不老弄的，阿里也舍得等。然后那木娜妈妈也生马路生的也蛮虚的，来几多养几多，过马路问那。那等你呀，可能生阿等阿当，那等可能生阿等阿当，来生呀。那来钱，来生你来穿哪种款来的？等你嘛等你，妈的妈的设计，喏，你妈一天帮我喝茶喽茶了，哎呀那的，喏睡觉吧。东龙寺那可别了，都来来啊！东龙寺那可别了吧嘞，都学这嘛药多没，都学这困难百里把老把没，生意不易啊！
အာဝါနော်130တရတိကြောပါမယ်နော်ဆင်းရတရတိကြောပါပါမယ်ရှင်တရတိကြောပါပါမယ်တရတိကြောပါလက်ကလေးဟာဆိုရင်တော့2ရတိနီးပါးပါမှာနော်2ရတိနီးပါးပါပါမယ်ရှင်ကဲဒါတော့စိတ်နှမှုနာလာပြတာပါဘယ်ယူအားပေးခြင်းနဲ့ဆိုရင်တော့ဒီအပွင့်လေးပြပေးပါလားအလဲက GI တော့မဟုတ်ဦးမှာ GI ကတ်တော့မပါဦးမှာရယ်ဒီမဲ့စင်ရပွင့်တွေတအားလာကြည့်ဦးဒီဇိုင်းတွေကလမ်းထွက်ပြန်တက်တာပဲသူ့ရဲ့ခွေးရွာရွှေနှစ်တန်းသွားသွားပေးထားတယ်ဒီပါတော့မညီမလေးတို့ဆိုလေလေအဖြူဆိုတအားကြိုက်တာဒါအပြင်စင်ဆိုတော့ပိုကြိုက်တာပေါ့မတို့ရယ်ဒါဦးမှာလဲ0ရောင်းစည်း0ဆိုတော့10သိန်းမိုးလေးဝယ်လဲကို့အတွက်အဆင်ပြေတယ်ပြန်ရအောင်လဲရဲ့အခုအကြတချို့ကြလေဘယ်လိုပြောရမလဲရွှေမှာကြတော့လဲသူကရွှေအကြက်ကြရှိတယ်ရောထွက်မပေးချင်တာရှိတယ်အဲ့လိုကြတော့လဲစိန်ကိုပဲတချို့ရမက်ပေးပြီးတော့ဝယ်ကြတာလေများတယ်အခုနောက်ပိုင်းမှာပေါ့နော်စိန်ကိုတအားကိုကြိုက်ပြီးတော့ဝယ်ကြတယ်လဲရင်လဲ0ရောင်းလဲ0ဘာဘူးကုန်စိန်မှာလဲရှိရနော်ဒါကညီမပတဲဟွာလေနေပြီတော့ညီမတို့ပြေးမနာဟောတပြေကုန်းစိန်တော့ရောက်နေတော့73လေးထားပေးပါ73ထားလို့မရတက်လေအနည်းဆုံးဘယ်လောက်ထားလို့ရဟုတ်လား5000အနည်းဆုံးပဲရမယ်နော်မမခိုင်ပါဆိုးအဲ့လက်တန်းလက်တန်းအဲ့ဂုံးလဲဆိုးတကယ်စိန်ဂုံးတွေလှလိုက်တာစိန်ဂုံးတွေကြည့်အောင်ပွေးတန်းနေရပဲပွေးတန်းတာပဲမတော်ရယ်နော်ဒါတွေကလဲ0ရောင်း0နဲ့ဝေးရမှာမမရေကြည့်အောင်ကြည့်အောင်အရန်လာတော့စိန်လေးလေးအားရပါရတခါမှမပြဘူးသီလားဒီမှာပါလဲ0ရောင်း0စိန်ပြူတက်နေပါရှင်နော်ခါလေးချင်ရင်လဲ0ရောင်း0နဲ့တစ်ချက်ဝယ်လို့ရပါတယ်စိုင်းနေမှာလဲလာလို့ရပါတယ်ရှင်တပြားတစ်ချက်မှမရှုံးနဲ့ပြင်ရွှေသားငွေသားဘရမဘာကင်ဆယ်မယ်တွေနိုင်လို့ရအောင်လို့ပါရှင်ကဲအဲ့ဒါဆိုရင်တော့မမေကဒါနမူနာလေးလာပြောတာပေါ့နော်အားပေးခြင်းနဲ့ဆိုရင်သေရွှေစင်ဆိုင်ခွဲဒီမှာလာပါဇေယံပွေးရတော့ပြင်မနာစိန်တောင်တပြေကုန်းစိန်တောင်အောင်ရောက်နေပါလေရှင်တော့အဲ့ဆိုမေဒါလေးလိုက်လေးရက်လိုက်တော့မယ်နော်ဒါလေးကတော့ညီမနမူနာလေးလာပြီးတော့ပြပေးရပဲဖြစ်ပါတယ်ဒီမှာကြည့်အောင်သူစာလက်စွတ်ပါသူစာလက်စွတ်သူစာလက်စွတ်ပါသူစာကုန်းလက်စွတ်လေးကျင်းလှလိုက်တာဒီဟာလေးဆိုတော်လူငယ်စံနေကွာသူစားလက်စုဆိုတာရင်တော့ဘယ်လိုပြောမလဲရင်ကလေးရဲ့ဒီဇိုင်းတွေကိုဒါသိရွှေစံမှာဒီဇိုင်းမျိုးမျိုးထွင်ပေးထားတာပါရှင်သူစားလက်စုကုန်ပါနော်မနီစံနာမနီစံနာရင်နဲ့မှာထင်လွဲစိတ်မလားမနီစံနာလက်စုတဲ့ဒီကုန်းလေးရနော်ကလေးဆိုးကြီးလေးလည်းရှိပါတယ်မက်ဆေ့ချာလေးမှာမေးပေးနော်မမတို့နော်ညီမဒါစိန်လေးအရန်စိန်လေးတွေအလဲ0ရောင်း0လေးရတဲ့အပြင်ညီမတို့အရန်တန်လို့ညီမဝစ်စစ်ကျင်းလို့လာပြတာပါစိန်နေဆိုလဲဒီမှာဟိုဟာလက်ဆွဲတွေလည်းအစုံရှိရယ်နော်ပွဲတက်တွေနော်အခြေအသေးတွေရှိလားအခြေအသေးတွေရှိပါတယ်ရှင်ချွတ်ပါအောင်ရှင်ရှင်နိုင်အခြေအသေးဗာလဲသူကအခြေဘလို့အိုးမြင့်တော့မဟုတ်ဘူးသူကကြတော့အိုးအခက်လေးပေါ့နော်အမိုးလေးလည်းရှိရယ်လက်ထက်လက်ဆို့တော့တချို့ဆိုတာမွေးတော့တာရှင်စိန်လေးဝှစ်ချတဲ့သူတွေအတွက်ဒီမှာနော်မိအောင်မှာဒါအော်ဒီဂျင်နယ်နဲ့လွှင့်ပေးတာဖြစ်ဖြစ်ကိုလက်နေရပဲနော်အမိုးလေးလည်းရှိပါတယ်လာရအပြုတ်ဖိတ်ခွက်ကြပါလိမ့်ရှင်ကဲဒါတော့ဒါစိန်လေးလာပြီးတော့ကျွားပေးတာပါမမေရဲ့ချင်နေပါပြီဟိုဘက်ကနေတဝင်းပြီးတော့ဝင်လာဆွတ်နေပါတယ်နော်ဒီမှာအဆုံရှိပါတယ်ရှင်ဒါပြီးကိုဖိတ်ခွက်ကြပါရယ်နော်အာဒီမဲ့အပွေးတန်လေးလာတယ်နော်ဒီမှာပါရှင်ကဲချစ်တယ်နော်ချစ်တယ်နော်အကုန်လုံးစိတ်ကြိုက်တော့မမများပေးလက်ကပဲကင်လိုက်တော့ဒီမဲ့ဒီဘေးရတယောက်ကအခုတော့ဇွတ်တွေပြနေစိတ်နေအဲဒီဆိုစိတ်နှစ်တန်းလေးစိတ်နှစ်တန်းလေးပါဒါလေးဆိုရင်တော့သူကဟိုအရှိမယ်မ42ပွင့်ပါပါတယ်နော်စိတ်နေဆွဲလေးကဘယ်လောက်လဲတဲ့စိတ်နေဆွဲကသေးတာတွေရောပါလားဒါလေးကဘယ်လောက်လဲနည်းနည်းသေးတာဒါလေးပြပြန်ဒါလေးဈေးထွက်ပေးစိတ်နေဆွဲလေးတွေဒါလေးကပွင့်လေးတွေခုပြပေးရလက်တကြွယ်ရလေးကဘယ်လောက်လဲတဲ့
里也超市困难的，阿里也超市困难的嘛，出来出来，阿里也超市困难的嘛是，超市困难的嘛。来没有？没有，那个啥？那。阿里这表皮，拉卡不拉来的。拉卡瓦里拉来的，好的，伢拉的。拉卡来不拉来的。拉这就也不拉来。打，阿里，我个得来的，阿里也东正阿的，拉这就也东正阿的，拉卡来，出面喽。大里个东山阿弟嘛，来在最阿里东山的嘛阿弟，东山阿弟多生意不赢呀，东山的问爸爸没？哦，这家有东山阿弟没背吧？那可来哟，来在最东山阿弟嘛，先东山阿弟嘛，这背完了。你嘛不能要个哪里？东山阿弟，东山阿弟嘛。对啊，说现在这么忙的，没时间拉开路来呀的，三里拉开路来呀的喏。啊，来几多，养几多，你也别这么着的，没那便宜就别卡的。他前面的拉票，这边刚的拉票比较保险，这是我们家的这么的喏。阿龙妹，拜拜。